ကောင်းနဝင်းဆယ်နဲ့ပတ်သက်တဲ့ကြိုတင်စီမံချက်တွေကို BNR ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကဒေသခံတွေကိုခေါ်ယူရှင်းလင်းခဲ့ပါတယ်။ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်။ကောင်းနဝင်းဆယ်ကြီးတမန်သိမ့်ကြလာတာကိုနိုင်ငံတော်အစ်စ်အနေနဲ့သတ်မှတ်ပြီးလှုပ်ဆောင်နေပါတယ်။အဲ့ဒီလှုပ်ဆောင်နေတာကိုပြည်သူတွေသိရှိဖို့အတွက် BNR ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကဖေဖော်ဝါရီလ23ရက်နေ့မှာဒေသခံပရိုက်တာအဖွဲ့တွေနဲ့ခေါ်ယူတွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာအရေးပေါ်အခြေအနေဖြစ်ပေါ်လာခဲ့ရင်လိုအပ်မဲ့ပစ္စည်းကိရိယာတွေနဲ့ကြိုတင်ဆောင်ရွက်ရမှာတွေကိုလည်းပြောဆိုခဲ့ပါတယ်။အသိပညာအစပြုလို့မှာဥိင်အဆောက်အဦတာနော်ဘယ်လိုနေရာတွေမှာဘယ်လိုဆောက်အောင်ကိုဒေတာရဲ့ risk ကပါပဲ။ဒီနေရာမှာတချို့သောနေရာတွေတဲတဲ့တဲကြီးပဲရှိတဲ့နေရာတွေပြင်အောင်အင်ကြီးပဲရှိတဲ့နေရာမှာနေရင်လို့မှာအေးသို့တော့ဒီလိုဂျမ်နေနဲ့နေလို့ရှိရင်ဟုတ်လားဆိုရှင်အဲ့ဒီရှိတယ်။ဒါမျိုးတွေတွေလည်းရှိရမှာ။အဲ့ဒါတွေအကြောင်းတစ်ကအဝဲနဲ့ဆိုပေမြန်မာနိုင်ငံချက်ချင်းဤအသင်းကလည်းအရေးပေါ်အခြေအနေဖြစ်ပေါ်လာခဲ့ရင်လိုအပ်မဲ့ကူညီကယ်ဆယ်ရေးကိရိယာတွေနဲ့အထူးတင်နှင်းစင်ထားသူတွေကိုအစင်းနဲ့လှုပ်ထားတယ်လို့ပြောပါတယ်။ကိုမျိုးရဲ့ကျွန်တော်တို့ဒီပြည်မျိုးမှာချက်ချင်းဤတုံထောင်ယူနေရှိပါတယ်။ဒီမှာလည်းတုံထောင်နေမှာလည်းတုံထောင်တစ်ခုကိုခမ်းမြမိသားစု250နှုန်းအရေးပေါ်ကယ်ဆယ်ပစ္စည်းတွေကျွန်တော်တို့အစင်းနဲ့ဖြည့်တင်ထားလဲပါတယ်။တော့ကျဲအရေးပေါ်ဖြစ်လာရင်သုံးနိုင်မို့တဲ့ပေါက်ခေါင်းမျိုးနဲ့ချက်ချင်းဤအသင်းနဲ့ဒီတပ်ဖွဲ့ကိုကျွန်တော်တို့ live jacket 20ပြီးတော့ကျွန်တော်တို့ဒီအသက်ကဘောကွင်းနေစေးအိတ်တွေကျွန်တော်တို့ထောက်ပံ့ပေးပါတယ်ဒါပြင် ERD kit လို့ခေါ်တဲ့ emergency response kit ဒီအရေးပေါ်အချိန်တွေမှာသုံးမဲ့အတွက်ပစ္စည်းတွေပါတဲ့ဒီတစ်တာကိုလည်းကျွန်တော်တို့ဒီပို့ဆောင်ထားပြီးဖြစ်ပါတယ်တစ်ဖက်မှာလည်းဆက်လက်ပြီးတော့သူတို့တောင်းခံထားတဲ့ကျွန်တော်တို့တခြားသောစေးအိတ်တွေထမ်းစင်နေကျွန်တော်တို့ဒီ fiber ဆက်လီတွေများအောင်လည်းကျွန်တော်တို့ဒီထောက်ပံ့သွားနိုင်အတွက်စီစဉ်ဆောင်ရွက်လည်းရှိပါတယ်ဒေသခံပရိုက်တာအဖွဲ့တွေကတော့ကိုယ့်အစီအစဉ်နဲ့ကိုယ်ကူညီဖို့အစဉ်သင့်ဖြစ်နေကြပေမဲ့သက်ဆိုင်ရာဌာနတွေအဖွဲ့အစည်းတွေကလှုပ်ဆောင်ချက်နဲ့ပတ်သက်ပြီးအားမရဘူးလို့ပြောပါတယ်သဘောကဘေးဆိုတာပြောမရဘူးပြောမရတဲ့အဥစ္စာမှာကျွန်တော်ကကြိုတင်ပြင်ဆင်မှုပဲကျွန်တော်ကလုပ်စေချင်တယ်ဒါကျွန်တော်ကယ်ဆယ်ရေးအမားကြီးရဲ့အနေထားကြိုတင်ပြင်ဆင်မှုတွေကအများအတိုင်းကျွန်တော်ကပြင်ဆင်ထားရမယ်လုံဆောင်ထားရမယ်အဲ့ဒီအတွက်ကိုကျွန်တော်တို့ဒီလူမှုအဖွဲ့အစည်းကလှုပ်ရှားမှုတဲ့ဒေသဆိုင်ရာဒီသက်ဆိုင်ရာအဖွဲ့အစည်းတွေရသက်ဆိုင်ရာအဖွဲ့အစည်းတွေဒေသဆိုင်ရာဟိုအုပ်ချုပ်ရေးတွေကနေပြီးတော့ကျွန်တော်တို့နဲ့ပူးပေါင်းပြီးတော့ဆောင်ရွက်တင်တယ်လို့ပဲကျွန်တော်ကပြောချင်ပါတယ်။ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနနဲ့ပြည်သူ့တွေ့ဆုံပွဲမှာအရေးပေါ်အခြေအနေနဲ့ပတ်သက်ပြီးပေါက်ခေါင်းမျိုးပေါ်နဲ့ကြေးရွာတွေကရေလွတ်မဲ့ကုန်းမြင့်နေရာတွေကိုသတ်မှတ်ပေးဖို့အရေးပေါ်ဆက်သွယ်နိုင်မှုအတွက်ကြေးရွာတွေကို icon ဖုန်းတွေထုတ်ပေးနိုင်မှုတဘာဝဘေးကယ်ဆယ်ရေးသင်တန်းတွေပေးဖို့ကိစ္စတွေစတာတွေနဲ့ပတ်သက်ပြီးဆွေးနွေးတိုင်ပင်ခဲ့ကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ